အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနက PDF နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့များကအကြမ်းဖက်မှုတွေအကြောင်းဆက်ဆွဲဖော်ပြထားတဲ့ GTTAC အစီရင်ခံစာထဲမှာမြန်မာနိုင်ငံအကြောင်းဖော်ပြထားမှုကိုပြန်လည်ဖြုတ်ချဖယ်ရှားပစ်လိုက်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကသတင်းထုတ်ပြန်ထားပါတယ်။ဒီအစီရင်ခံစာပူးတွဲဖော်ပြချက်တစ်ခုမှာမြန်မာနိုင်ငံအတွင်းအကြမ်းဖက်မှု90ရာခိုင်နှုန်းကျော်ကိုပြည်သူ့ကာကွယ်ရေးတပ် PDF တွေကကျူးလွန်တယ်လို့ဖော်ပြခဲ့တာကြောင့်မြန်မာဒီမိုကရေစီအရေးလှုပ်ရှားတဲ့အဖွဲ့အစည်းတွေကကန့်ကွက်ဝေဖန်ခဲ့တာဖြစ်ပါတယ်။ဒါကြောင့်အမေရိကန်နိုင်ငံခြားရေးဌာန2022ခုနှစ်နိုင်ငံအလိုက်အကြမ်းဖက်မှုအစီရင်ခံစာရဲ့ပူးတွဲအစီရင်ခံစာမှာမြန်မာအချက်အလက်ဖော်ပြထားတဲ့စာမျက်နှာကိုဖယ်ရှားလိုက်တာပါ။ကမ္ဘာတဝန်းအကြမ်းဖက်ကျူးလွန်မှုများတဲ့နိုင်ငံတွေစီရင်ကိုဖော်ပြရမှာမြန်မာနိုင်ငံကိုတွေးရပေမဲ့ဘသူတွေကျူးလွန်တယ်လဲဆိုတဲ့ထပ်မံရှင်းလင်းဖော်ပြချက်တွေကိုဖြုတ်ချပစ်လိုက်တာပါ။နိုဝင်ဘာ30ရက်နေ့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်တဲ့ကမ္ဘာလုံးဆိုင်ရာအကြမ်းဖက်မှုလေ့လာစမ်းစစ်ရေးစင်တာ GTTAC ရဲ့2022ခုနှစ်အကြမ်းဖက်မှုနဲ့သက်ဆိုင်တဲ့အညွန်ကိန်းအစီရင်ခံစာမှာမြန်မာနိုင်ငံပါဝင်ပြီး PDF နဲ့အခြားလက်နက်ကိုင်အဖွဲ့များကအကြမ်းဖက်နေကြောင်း2022ခုနှစ်အတွင်းမြန်မာနိုင်ငံမှာအကြမ်းဖက်မှု392ကြိမ်ရှိခဲ့ပြီး၎င်းအကြမ်းဖက်မှုများတွင်လူ2130ဦးသေဆုံးခဲ့ကာ၎င်းတေဆုံးမှုဟာ2022ခုနှစ်မှာကမ္ဘာတဝန်းအကြမ်းဖက်မှုကြောင့်စုစုပေါင်းထိခိုက်တေဆုံးသူရဲ့10ရာခိုင်နှုန်းရှိခဲ့တယ်လို့ဖော်ပြထားပါတယ်2022ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုဖြစ်စဉ်များအနက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကလုံဆောင်မှုဟာ198ကြိမ်ရှိပြီးအကြမ်းဖက်မှုအလုံးရဲ့90ရာခိုင်နှုန်းဖြစ်တယ်လို့ GTTAC ကဖော်ပြခဲ့တာဖြစ်ပါတယ် GTTAC ဟာကမ္ဘာတဝန်းအကြမ်းဖက်မှုများကိုပုံမှန်စောင့်ကြည့်ကအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနအကြမ်းဖက်မှုတံပြန်တိုက်ဖျက်ရေးဘူရိုကိုနှစ်စဉ်အစီရင်ခံစာတင်သွင်းရတာဖြစ်ပါတယ်ဒါကြောင့်အစီရင်ခံစာပါမှားယွင်းတဲ့အချက်လက်တွေကိုဝေဖန်ထောက်ပြချိန်မှာအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကအဆိုပါအစီရင်ခံစာဟာအမေရိကန်အစိုးရရဲ့မူဝါဒမဟုတ်ကြောင်းပြန်လည်ရှင်းလင်းခဲ့ပါတယ်